ခေတ်ကာလပြောင်းလဲလာတာနဲ့အတူမြို့မပြည်သူလူထုဟာကျန်းမာရေးလိုက်စားရကောင်းမှန်ပုံမနာလေလာကြသလိုရင်ကစားသူတွေလည်းများပြားလာတာနဲ့အမျှ fitness လုပ်ငန်းဟာလည်းကြေကြေပြင့်ပြန့်ရှိလာပါပြီ။ရန်ကုန်မြို့48လမ်းမှာဖွင့်လှစ်ထားတဲ့ Training Ground The Premier Fitness Club ကတော့ CB Band နဲ့အကျိုးတူလှူဆောင်မဲ့ဝန်ဆောင်မှုတွေအတွက်သဘောတူလက်မှတ်ရေးထိုးလိုက်ပါပြီ။သူတို့ရဲ့ပူးပေါင်းမှုကနေတစ်ဆင့်ဘလို့ဝန်ဆောင်မှုတွေပေးမှလဲ။ဒီကြောင့်ကို CB Band ရဲ့တာဝန်ရှိသူတယောက်ဖြစ်တဲ့ဦးစည်အောင်ကအခုလိုရှင်းပြခဲ့ပါတယ်။ကက်ကိုသုံးဆွဲမှုကအချိုးကျစုရတဲ့အတွက်ကြောင့်မလို့ဒီကက်သုံးဆွဲမှုကိုပို့ပြီးတော့ဖြစ်ထွန်းလာတယ်။ဒါပေမဲ့ဒီဟာကနေရင်းညာချင်းနဲ့အဲဟိုချက်ချင်းကြီးဖြစ်မှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့အချိန်ယူရမယ်။အဲခုနကလိုဒီလို program တွေဆက်လုပ်သွားတာနဲ့အများတောင်းလျှောက်ကျွန်တော်တို့ပြည်သူတွေကပို့သိလာမယ်။ပို့သိလာပို့ပြီးသုံးဆွဲလာမယ်ပေါ့နော်။ဒါကတော့ CB Bank ကိုအသုံးပြုသူတွေအတွက်ကျန်းမာရေးလိုက်စားဖို့ခွင့်လန်းကောင်းတစ်ခုပဲဖြစ်ပါတယ်။CB Bank အနေနဲ့သူတို့ဘဏ်ရဲ့ဖောက်သည်တွေအတွက်ဟိုတယ်စားတောက်ဆိုင်နဲ့ကြီးသွားလုပ်ငန်းတွေမှာကက်စနစ်ဝန်ဆောင်မှုတွေပေးနေတယ်လို့အခု Body Fitness အခန်းကဏ္ဍမှာလည်းထပ်မံဝန်ဆောင်မှုပေးလိုက်တာဖြစ်ပါတယ်။ CB Bank နဲ့သဘောတူလက်မှတ်ရေးထိုးခဲ့တဲ့ Training Ground Fitness Club ကလည်းသူတို့ရဲ့ဝန်ဆောင်မှုတွေနဲ့ပတ်သက်လို့အခုလိုရှင်းပြခဲ့ပါသေးတယ်။မြန်မာနိုင်ငံသားတွေပို့ပြီးတော့ဒီထက် Education တွေညလာအောင်ဒီထက်ပို့ပြီးတော့ပုံမူပြီးဆွဲဆောင်ရည်တွေပို့ပြီးတော့တက်လာအောင်အတွက်ကိုကျွန်တော်တို့ရည်ရွယ်ပြီးတော့တည်ငြိမ်ခံတွေများကြီးဖန်တီးပြီးတော့ဝန်ဆောင်မှုတွေပေးသွားမှာပါ။